ဒီတစ်ခါကခီးရတနိုင်ငံနဲ့တော့မှာမဟုတ်သုံးနိုင်ငံတော့မှာကိုတဲ့ခီးထွက်ခိုးတဲ့တကယ်ချင်းတွေသိပါတယ်သူတို့ဒါကိုကြည့်ပြီးတော့လည်းရင်လည်းရင်နေကြပါဘောနော်ဟမ်နော်ဘုလေမျက်နှာအုပ်ပါဟုတ်ပါဘေးဟိုကဒါရိုက်ဖို့နော်ငယ်ကောင်ပါတဲ့တန်ငယ်ကမရိုက်ပေးဘူးကျမဟုတ်ဒါပါကြပါโอเคဒီနေ့ကတော့ကိကလေးခီးတစ်ခုတွားပြရှိရဲအဲ့ဒါကတော့ကိရဲ့တငယ်ချင်းတယောက်ရဲ့ပွဲပေါ့နော်အဲ့ပွဲကိုတွားပြီးတော့တွားရမှာဖြစ်ပါတယ်အဲ့တော့beach ပေါ့တွား beach မှာဖြစ်တယ်အဲ့ဒီတော့ကြောင့်ခီးမတွားခင်ကိရဲ့ပြင်ဆင်မှုလေးပေါ့နော်ခီးမတွားခင်ဝစားရွေးတာတွေအဲ့လိုမျိုးပေါ့စီစဉ်ရတာတွေပေါ့ဒီနေ့ကတော့စီစဉ်နေကြတာဖြစ်ပါတယ်ကဲဘာလို့စီစဉ်နေလဲဆိုတော့လိုက်ကြည့်ပေးပါ။ဒီကတော့ကိရဲ့ stylist အားလုံးလက်တင်ပါပါ။တတိငယ်ပါ။ရှင်ရဲ့တတိငယ်နဲ့ကိနဲ့ပြင်ဆင်မှုလေးပေါ့။အဓိကတော့မမဟုတ်ပါဘူးဒီလိုပဲခီးတွားကန်ဒီတိုင်းဒီခီးတစ်ခုတည်းမဟုတ်ဘူးဘယ်ခီးထွက်ဘယ်ခီးမဆိုထွက်တိုင်းထွက်ခန်ဒီတိုင်းကိကအဲ့လိုမျိုးဘယ်နေ့မှဆိုဘာလေးဝတ်မယ်အဲ့လိုမျိုးလေးပေါ့ပြင်ဆင်တဲ့ဘိုင်းလေးတွေကတော့အများတန်းရှိနေကြပေါ့။ဒါတော့အခုမှပဲပရိသတ်ကိုကပြပြတာပေါ့နော်ပြတာပေါ့ကဲခီးတွားကန်ဒီတိုင်းလှုပ်ဖြစ်တဲ့စီစဉ်မှုလေးပေါ့နော်ခီးတွားကန်ဒီဆိုအရင်အကောင်းရှုပ်ရပါတယ်လှုပ်ကျင်တာတော့โอเคပါရှင်ဒါတော့ခီးတို့ဘာလေးစီစဉ်ထားလဲဆိုတာကြည့်ပါမယ်နော်အလုံးမမင်္ဂလာပါငယ်လေးပါအဲမက်ကစ်ကိုစတိုင်လပ်ပေးပါပေါ့နော်မက်ကစ်ကနောက်တစ်ပတ်ထဲမှာခီးသွားဖို့လည်းရှိရဲ့ခီးသွားမယ့်နေရာ beach ဖြစ်တဲ့အတွက်ကိုပြည်သူတကယ်ချင်း wedding နဲ့ဖြစ်တယ်ဆိုတော့အဲ main dress ကတော့နှစ်စုံပေါ့နော်ဒါပေမဲ့ beach မှာပေါ့ပေါ့ပေါ့ပါဝတ်မဲ့ဝတ်စုံတွေကိုလည်းအဲပြင်ဆင်ပေးရမှာဆိုတော့အဲပေါ့ပေါ့ပေါ့ပါဝတ်တဲ့ဝတ်စုံတွေကြတော့ online ရရင်မှာတဲ့ဟာမှာပေါ့နော်အလုံးအော်ပြီးလို့ရှိရင်နိုင်ငံခြားတကယ်ချင်းကိုလည်းမှားရင်မှားပေါ့နော်ပြီးလို့ရှိရင်ကျန်တဲ့ဟာတွေက local made လေးဖြစ်တဲ့တက်ထောင်းရရင်တေချာလေး market အတွက်ကိုစီစဉ်ပေးထားရပေါ့နော်ဒီ season မှာ market ကပြီးလို့ရှိရင်လှလှလေးဆိုတော့သူ့အတွက်ကိုလည်း custom color လေးကိုစီစဉ်ပေးထားတယ်အဲ့တော့အဲ mix and match blue လုပ်ပြီးတော့ market ကို blue preparation လုပ်မယ်ဆိုတော့ဒီ block ထဲမှာစောင့်ကြည့်ပေးနော်ဆက်လေးလည်းဆိုအော်ခီးရဒီတစ်ခါကခီးရတနိုင်ငံနဲ့တော့မှာမဟုတ်သုံးနိုင်ငံတော့မှာဆိုတော့ဝေးရမယ့်အင်ဂျီတွေကများတယ်အဲ့တော့ပွဲတက်ဖို့တွင်လည်းမဟုတ်ဘူးအလျင်းလည်းပါတယ်ဆိုတော့နည်းနည်းတော့ရွေးရမှာပေါ့နော်အဲ့တော့ငယ်လေးကိုရီရွေးကြမယ်ရွေးကြမယ်ဆိုတော့ဘာရင်ဝတ်ကြည့်မလဲအခုက beach အတွက်อืมဆင်ရွေးလိုက်ပါနော်อือဟမ်โอเคလို့တယ်လဲကြည့်ကြပါအောင်ဘာလို့လဲဆိုတော့လေခြောင်းတွေခြောင်းတွေနော်မကျစ်ခြောင်းတွေ sizeมาที่อ่ะแม่ดา medium size ขึ้นเนาะสมอลอ่ะไปซื้อดีกว่าเนาะแต่จีนน่ะไม่ซื้อเนี่ยไม่ซื้อล่ะไม่ซื้อเนี่ยฉะทาราพอเผ่าล่ะไล่ล่ะจะซูบ่าวงั้นโหผิดมั้ยโหผิดมั้ยโอเคโอเคไปก่อนเนาะเนี่ยอะไรอ่ะแซนเนาะแซนเนี่ยก๋วยโฟโต้ชิโลโลได้เนาะเอาป๋าเอาตึกไปจ่ายมวยเย็นชิโอเคไปป๋าพี่ตาก็โอเคตาก็ยันทําแม้เรตติ้งก็โอเค5ตาก็ยี้อยู่ตะตะพูตะคว้าเลยနည်းနည်းလေးပြင်းနေတယ်နော်ဖနှက်နဲ့ဖနှက်နဲ့မျက်မှန်နဲ့ပဲကြည့်ပေးပါဆိုဖနှက်မျက်မှန်အသာပေးမို့လို့ဒီလိုဆိုဆက်မရှိသေးဘူးလားမဆိုအာမျက်မှန်နဲ့နှကမျက်ကွက်ပြီးကွက်တယ်ခီးသွားရင်လားโอเคခီးပေါ်မှာတော့မူတည်တယ်မပါမဖြစ်ယူသွားတာကအဟမ်းဖုန်းပြီးတော့အများကြီးပဲလန့်အောင်လန့်သွားပဲ
အာမရဲ့တငယ်ချင်းတွေပေါ့နော်ကိုတက်ခီးထွက်ခူးတဲ့တငယ်ချင်းတွေတိပါတယ်သူတို့ဒါကိုကြည့်ပြီးလဲရင်လဲရင်နေကြပါပေါ့နော်အရန်ကိုခီးသွားရင်အရန်ကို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 အဲ့လိုသူတို့စကြောက်တယ်ကွာဘာလို့ကြောက်တာလဲဆိုတော့အများနဲ့ luggage ကခီးသွားရင်တလုံးမဟုတ်တလုံးထပ်ပိုတယ်အဲ့တော့ပစ္စည်းတွေအများကြီးဘာလို့လဲဆိုတော့ကင်မာမရှိမဖြစ်တဲ့အရန်များတယ်တိလာအဲ့လိုမျိုးပေါ့နော်မျက်နာဘိုင်းကအစားအဲ့လိုမျိုးဘာလို့က skin care body care ပြီးရင်အကုန်လုံးပေါ့နော်ထားပါတော့ဖျောင်းနိုင်ရအစားတွေယူခြင်းတယ်ပြီးရင် say 8ဆိုတော့ဒါရီကမပါမဖြစ်ပေါ့အဲ့လိုမပါမဖြစ်တည်းကအရင်များရကွာဥစားပါမယ်ထားပါတော့ electronic PC ပါမယ်အဲ့လိုမျိုးတွေပေါ့ game set ပါမယ်ဒါနဲ့တော့ပစ္စည်းတွေကတဖြည်းဖြည်းနဲ့များသွားတာပေါ့နော်အဲ့တော့ခီးသွားမဲ့ပုံမှန်မူတည်တယ်အဓိကမပါမဖြစ်ကခုနပြောသလိုမျက်နှာအကုန်မြဲတုံးနေတဲ့ skin care ရဲ့ mask ရဲ့ပေါ့နော်အဲ့ဒါတော့အလှပနဲ့ပတ်သက်ပြီးတော့ကျွန်တော်စာအုပ်တွေပါတယ်လည်းပါမယ်ပြီးတော့ခီးသွားတဲ့ပုံမှန်မူတည်ပြီးတော့ဟိုပစ္စည်းအရများတော့ပါတချို့ trip တွေဆိုရင်အလုပ် trip နဲ့သွားတာဖြစ်တဲ့တော့ကြောင့်ဥစားတွေကတော့ဟိုလိုရာထက်ပိုပြီးတော့အများကြီးသွားတာမျိုးတွေရှိတာပေါ့နော်ပုံမှန်လဲပုံမှန်ခီးသွားရင်ကအများနေတာဆိုတော့အလုပ်ခီးဆိုပိုများသွားတာပေါ့နော်ဒီမှာလည်းဒီခါဟာအရင်ကခါလည်းခရစ်နဂတ်ဒါတော့ကြိုက်တယ်နော်ဒါလေးကတော့ကိုယ်ဆင်တယ်ဒါပေမဲ့ကဘာဝရမလဲတော့မသိသေးပါဘူးရှင်တရားအောက်က option နောက်တစ်ခုထပ်လုပ်ပေးပါလားဖြူရက်ပူလာရဲ့အားလုံးရဲ့ folding ကတော့ကိုကတော့ဒါလည်းကြိုက်တယ်ဘာဖြစ် comfortable ဖြစ်လို့ကိုရပေါ့လားเนาะokay now ရှိတယ် now ရှိတယ် now ရှိတယ်အခုသတိရပြီဘယ်သွားတယ်ဘယ်နိုင်ငံသွားတယ်ဘယ်ခီးသွားတယ်ဘာကြီးလုပ်လဲဆိုတော့ပြချင်တဲ့အတွက်ကေ vlog ရိုက်တဲ့ကင်မရာလေးယူသွားရဲပေါ့နော်အခုနောက်ပိုင်းကတော့ကင်မရာပါတယ်ဆိုတော့ကိုကကိုအဲ့လိုပဲရှောက်ရလိုက်တာပဲဆိုတော့ဟိုခါလေးကျရင်အဲ့လိုတစ်ဖြည်းအရွယ်ရလာတဲ့ခါကျတော့လေကိုရဲ့ memory လေးတွေခြံထားခဲ့ခြင်းနဲ့ပေါ့နော်ဒီရဲ့ကိုရဲ့အမှတ်တရပေါ့ဘာပဲလုပ်လို့ပေါ့နော်ဘယ်တော့အဲ့လိုကိုရဲ့ခီးတွေခီးစင်တွေမှာလဲကိုအမှတ်တရတွေအများကြီးရှိခဲ့တယ်ဆိုတာမျိုးပြန်ကြည့်ရင်ကိုအသက်ကြီးလာလို့ရှင်ပြန်ကြည့်ရင်လည်းဒါအမှတ်တရတွေဖြစ်တယ်ပေါ့အဲ့တော့ခီးတော့ရင်အခု vlog ရိုက်တဲ့ကင်မရာပါတယ်ဖုန်းကင်မရာနဲ့အမြဲရိုက်တယ်အဲ့ဒါတော့ဖုန်းကင်မရာမှာဆိုရင်ဖုန်းအများကြီးတပ်ပုံနေရလေအမြဲရိုက်တယ်တင်တာမတင်ပြတာဒါတင်နေဆိုတာ 10% တော့မပြည့်ဘူးဖုန်းနဲ့ရိုက်ထားရလေရောကိုခီးသွားရင်ရတာတွေရလေ 5% လောက်ပဲရှိမယ်ဖုန်းတော့အများကြီးပဲဟုတ်ပါလေဒါတော့ rating 7 out of 8ချင်တယ်ဆိုပေါ့ပါလေချက်ပါဘယ်နည်းချက်မှချောင်းနေလို့ရလားအဲ့လိုချောင်းတာလားလားဟာလားချက်သွားရင်ချက်သွားရင်အဲ့လို fitting ဖြစ်နေရမှာดาลาเมตาจ้ะดิโลหาดิอืมโนแบทีนี้ก็คีย์ถอดตาอีกระดาษยันใจ๋เฮ้บาโลเลยสรโหดีมาเนี่ยจ้ะรอโกအရန်လွတ်လပ်မလွတ်လပ်ဘူးလေတာမန်လူလိုမျိုးမနေရဘူးပြောချင်တဲ့သဘောကနောက်ကိုကလည်းအများရန်အဲ့လိုအလုပ်ထဲမှာပဲရှူတင်တွေရိုက်လိုက်ဇကားတွေရိုက်လိုက်အဲ့လိုမျိုးပေါ့အလုပ်ထဲမှာပဲရှိခဲ့တဲ့သူကကြတော့ခီးအရန်ထွင်ပျော့တာအဲ့တော့ဟိုတခြားဆက်တောက်ဆိုင်သွားရတယ်ဆိုရင်လည်းမင်းသမီးလိုပဲဖြစ်နေရလေအကုန်လုံးတည်နေကြတယ်ဆိုတော့ကိုကမတည်တဲ့နိုင်ငံသွားရဘူးပြောတယ်ဆိုအဲ့လိုမျိုးပေါ့အရန်လွတ်လပ်တယ်ဟိုကိုတာမန် main ကလေးတယောက်လိုမျိုးခံစားလို့ရတာပေါ့နော်ကိုဘယ်သူမှလည်းမသိဘူးကိုကဟိုပေါ့အေးစိတ်လွတ်လပ်တယ်ပေါ့ပါတယ်ပေါ့နော်ဟိုချို့ကြကိုတိတဲ့နေရာတွေကိုတိတဲ့နေရာတွေသွားရင်ကြတော့ကိုကမလွတ်လပ်ဘူးဆိုတာအဲ့လိုမျိုးပေါ့ tension တော့နည်းနည်းရှိတာပေါ့နော်အဲ့ဒါလေးတော့ကွာတယ်ဒါပေမဲ့ဟိုကိုတိတဲ့နေရာရောက်တော့လည်းပြောရတာပါပဲကိုချစ်တဲ့လူနဲ့တွေ့တယ်ပေါ့နော်အဲ့လိုမျိုးပေါ့အမျိုးမျိုးပေါ့ဒါပေမဲ့ခရီးသွားခြင်းကဘာလို့ကြိုက်တာလဲဆိုတော့ကိုယ့်ရဲ့စိတ်ထွက်ပေါက်ပေါ့အဲအရန်ကို stress များတဲ့အချိန်ပြီးရင်ခီးသွားအရန်ပျော်တယ်။နော်။ဒါကဖြည်းဆောင်မှာတော့ဟုတ်လေမျက်နှာအုပ်ပါမယ်။အုပ်ပါမှာ။အုပ်ပါ။အဲ့လိုအုပ်။အဲ့ဒါအဲ့လို free flat ။ Car rating ကတော့8ပါ။ဘာဆိုကိုယ့်ကဒီပုံစံလေးကြီးကြိုက်တယ်။အဲ့လောက်တော့မပေးပါဘူးမပေးချင်ဘူး7လောက်ပေါ့တကယ်ဘုံမပဲဘယ်ချိန်တယ်ချိန်တယ်
Sally rating ก็တော့8ပါခီးသွားလိုက်ရဲ့လက်ဆောင်အကျင့်ဖြစ်နေတာပေါ့နော်တေးသေးလေးပဲဖြစ်ဖြစ်ကြီးချင်းလေးပဲဖြစ်ဖြစ်ဥမာအဝဲတာဘာကြိုက်လဲဆိုတော့ souvenir နဲ့ souvenir တွေကြိုက်တယ်ကွာဘာဖြစ်လို့ဆိုတော့ तू ကဥမာထားပါနိုင်ငံတနိုင်ငံရောက်သွားဆိုအဲ့မှာဘာရှိလဲပေါ့အဲ့ souvenir လေးဝယ်ရကြိုက်တယ်အဲ့ဒါလေးတွေအိမ်မှာထားထားတယ်ပေါ့အော်အဲ့ဆိုရင်ကွာငါပြည်နိုင်ငံရောက်ပြီးသွားပြီဆိုပြန်ပြီး remind ဖြစ်နေတာပေါ့နော်အဲ့ကိုအိမ်မှာထားထားတဲ့ souvenir လေးကြီးကြည့်ရင်ဆိုအော်ငါဒီနိုင်ငံသွားခဲ့တာပဲအဲ့ဟာလေးပြန်စဲစားပြန်ပြီးခေါင်းထဲရောက်လာပေါ့တတိယလေးတော့ဖြစ်တာပေါ့နော်အိမ်တွက်ဆိုလဲအမြဲအလိုပါတယ်တခုမဟုတ်တခုပါတယ်စားစရာဖြစ်အင်ဂျီဖြစ်ဘာဖြစ်ဖြစ်အဲ့လိုပါတယ်ပေါ့နော်တတိယပါအဲ့ခီးသွားရင်လက်ဆောင်ဝယ်တာနဲ့တော်တော်ပတ်စံကုန်တယ်အဲ့ဒါတော့မှတ်တရပါခုနောက်ပိုင်းတော့ပြန်ရှော့ရပါတချို့ဟာလေဆိုအချိန်မရှိဘူးဝယ်ဖို့တွေပါတယ်ဆိုမဝယ်ဖြစ်ဘူးပေါ့နော်ခေရင်စင်းရင်မမူတောင်းမမူကားစင်ရင်မူတယ်ကားစင်ကလုံးဝမကြိုက်ဘူးကားစင်ရင်မူတယ်လင်းစင်းတော့အဆင်ပြေတယ်လင်းလင်းစင်းကကြိုက်တယ်ဒါပေမဲ့ချိုးကြလည်းကြောက်တယ်လေမားတော့ကြိုက်တယ်မြန်လို့ရောက်သွားမြန်လို့မင်္ဂလာပါကျွန်တော်နာမည်ကတော့ designer တင်းကျော်ဝယ်ပါဟုတ်ကျွန်တော်ကမကစ်ခီးသွားရင်ဝတ်ဖို့အတွက်ပေါ့နော်ဝတ်စုံလေးစီစဉ်ပေးရဲ့ designer ပါအဲဒီဝတ်စုံလေးကပေါ့နော်မကစ်ကကန်းရှိမှာပွဲတက်လေးတစ်ခုရှိရဆိုတော့ကန်းရှိရဲ့ byte လေးနဲ့လည်းလိုက်အောင်ပေါ့နော်ပိတ်စလေးကအစားနည်းနည်းအလွန့်လေးနဲ့အလိုမကစ်ခန္ဓာကိုယ်လေးလေးပေါ့အောင်ပေါ့နော်ကော့ဆက်လေးနဲ့တခြားလေးပေါ့နော်ကျွန်တော်အလို design ဆွဲပြီးတော့ချုပ်ထားပေးရဖြစ်ပါတယ်ဒီဝတ်စုံလေးရထူးခြားချက်ကပေါ့နော်ကော့ဆက်လေးပေါ့မှာအဲ့လိုမျိုး tripping လေးရအဲ့လိုပေါ့ပွတ်တက်လေးလေးဆိုတော့အဲ့လို sequence လေးနေပေါ့နော်အဲ့လိုနည်းလေးလိုက်ဖက်အောင်ပို့ပြီးတော့အဲ့လို market အလောက်ပို့ပန့်ပို့အောင်ပေါ့အဲ့လိုလေးတခြားလေးစီစဉ်ထားပေးပါလားဒီဝတ်စုံလေးကတော့ပွဲမှာဝတ်မဲ့ဝတ်စုံလေးပါရောင်ရလည်းအရန်ကိုပို့ကြိုက်တဲ့ရောင်လေးဖြစ်နေတယ်အာပြင်ပြတော့နည်းနည်းပဲရှိတော့တော့မရှိတော့ဒီပဝါလေးကိုတိုက်တာအဲ့လိုမျိုးပဝါလေးနဲ့ဝတ်ချင်နေရကြားပြီဆိုတော့ကိုဝတ်ချင်တဲ့ design လေးပေါ့နော်ဒါလေးရကွာတိတ်ပါလေဒီဝတ်စုံရဲ့ rating ကတော့အများဆုံးပဲပေါ့နော်ကုလောဆယ်ကျင်ပိနော်နည်းနည်းလေးနော်ပြတော့နည ပါအခုဆိုရင်ခီးသွားဖို့အင်ဂျင်လေးရေးပြီးသွားပါပြီအာပြင်ဆင်တက်တလောက်တော့ပြင်ဆင်ပြီးသွားပြီပေါ့နော်အာဖက်ကင်လုပ်ဖို့ပဲကြံတော့တယ်ဖက်ကင်လုပ်ဖို့ကြံတယ်ပြောလက်သေးလေးပါလေးပေါ့နော်နေပါလုပ်ဖို့ကြံတယ်ဒါပါပဲရှင်အဲ့တော့ကစ်ခီးမှာရက်ခဲတဲ့ပုံတွေကိုလည်းပရိသတ်တွေကိုအာမျှဝေပေးသွားမယ် sharing လုပ်ပေးသွားပါမယ်နော်အဲ့တော့ဆောင်ပြီးတော့ကြည့်ပေးပါလို့အာပုံဆိုရင်ကစ်ရဲ့ lifestyle ကိုသိပြီးတော့ချမပြပြဖို့ပေါ့နော်ချမပြပြဖို့ဆိုတော့လေအကြောင်းအကြောင်းအကြောင်းနေလဲပါတာပေါ့ဒါပေမဲ့အခုလိုမျိုးပေါ့နော်ကိုယ့်ရဲ့ lifestyle လေးတွေကိုဘာတွေလုပ်တတ်လဲဆိုတာလေးတွေကိုတော့ဟိုပရိသတ်တွေလည်းသိချင်မယ်လို့ထင်တဲ့အတွက်ကြောင့်မို့လို့အခုလိုမျိုးအာ sharing လုပ်ပေးလိုက်တာပါအာကျင်းနေကြလိမ့်မယ်လို့လည်းထင်ပါတယ်နော်အာအလုံးမကျေးဇူးတင်ပါတယ်ခုကြည့်နေတဲ့သူတွေအလုံးကျေးဇူးတင်ပါတယ်အမြဲတမ်းကိရဲ့lifestyle နဲ့ပတ်သက်တာတွေကိဘာတွေလုပ်နေတာလဲသိကျင်တဲ့သူတွေ activities လေး lifestyle လေးတွေကိုကြည့်ကျင်တဲ့သူတွေပေါ့နော်မကြာကြည့်ဖို့အတွက်လည်းအမျှဝေပေးသွားပါဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကိရဲ့ YouTube channel ကို subscribe လုပ်ပြီးထားကြပါနော် okay trip တော့ပါပြီးပြပါပါတယ်ဒီမှာအားရအားကိုရိုက်ပြပါမယ်ကင်မရာကိုင်ပြသွားတယ်ဆလာကြရဲလင်းပုံမှာလင်းခွင်းမှာတက်ကတ်မရိုက်ပြီးတော့မိဟွာရိုက်ဖို့နော်
ငယ်ကောင်ပါတဲ့တာလငယ်ကောင်မရိုက်ပေးဘူးကျမဟုတ်